ပြပွဲမှာပြသထားတဲ့ပကြီးကအသာပေးရေးဆွဲထားတဲ့ပကြီးဆီယာမနေစာအောင်ရဲ့မော်ဒန်ဖလာဝါပကြီးပြပွဲကိုဇန်နဝါရီလ27ရက်နေ့ကနေ25ရက်နေ့အထိရန်ကုန်မြို့ပန်းစိုးတန်းလမ်းမှာရှိတဲ့လော့ကနက်ဂယ်လရီမှာပြသရောင်းချလက်ရှိလို့သိရပါတယ်။အဲ့ဒီပကြီးပြပွဲမှာတော့ပကြီးကားပေါင်း18ကပါဝင်ပြသထားတာပဲဖြစ်ပါတယ်။ပြပွဲမှာပြသထားတဲ့ပကြီးကားတွေကတော့အရှေ့တိုင်းအနောက်တိုင်းနဲ့မြမယူရာပက
now camp yanga, bambu miya alane, bounce up for you, ye sweat harabe pibare. A gulup jatare, pajipia wegaro, pajisiaman is our own duty at jemia piatare, the guru pajipia wepibido, piabema piatare, pajiga alanguro, the gago, miamangu jet, say the ne, young chalice yelu diabarignia.